अम्मा चौकी आले अम्मा चौकी आले मैं चौकी आले अम्मा चौकी आले ओ अम्मा चौकी खड़ा खड़ा मैं जुआ था माले मैं चौकी आले सिद्धू जी ले मैं चौकी है वे जी ले मैं चौकी है अम्मा ले मैं चौकी है अम्मा चौकी ले मैं चौकी है भागो यूनिफॉर्म ना जाओ वाले तू कब जाओ ना खमियाल बाजू ले लिया तकाका डबो आ रहा यारू ने ठंडा लड़ा ली ने तीन यहाँ माँ संसार ठंडा के डाले ली तभी मैं तकाऊ यहाँ सिसे ये जा खमियां अम्मा भी उपचित हो रहा है लिया लुबे क्यों क्यों बाबू यार चनवा मैं चोटी दे पहले माँ अन्य ने बकवास बाबू यार बिना सीजो नहीं आ บ่บ่จีเนี่ยบ่เลยอ๋อบ่บ่จีเนี่ยบ่บ่เลยลงซ้ํามาอ๋อบ่บ่จีเนี่ยบ่บ่เลยเฮ้ๆๆเดี๋ยวก่อนจ่ายเนาะเฮ้ๆๆโหว่านี่โหจนเราล้อพี่รอนี่ป้าว่าล่ะว่ะเฮ้พาสิซอนี่ม้าว่าเลยอ๋ออ่ะแม่ชุบอ่ะแม่ชุบบ่รู้อ่ะแม่ชุบพาจองอ่ะแม่ชุบฮะโหเนี่ยมาแล้วชุบเอ้โนบุ๊กจีเนี่ยมาแล้วชุบโนบุ๊ก จุกตัวอารมณ์จุกหมดเนี่ยตัวก็ต้องไปนี่ดาดิอ้าวว่ะเลยอ้าวไม่ไล่ซ้ํามาอ๋อดีโหล่ะดีโหลอแม่ชุบดีเจ้าก็เลยอี้จ่มลาไปแล้วกระดงตรงนี้ติงแกซีนี่แลมหมอถั่วยังมะล่ะถั่วไปพี่ดาเปียแม่สเต็ปพี่รอดิลูตวินจะลุบไปแลมมาหมออ๋อมะล่ะจุกไปเปียอ๋อดีโหล่ะนอกซ้อมเนี่ยแลมมามาซี้ถั่วยอกปิดตัวเนี่ยซี้ถั่วยอกเนี่ยจุกไปนี่ยาเนี่ยมาปามาพี่อกลงนี่ยาดาบาได้ดิเอ๊ะอาจารย์อแม่ชุบดูขอล่
ထူတာပေါ့ဗျာကြောက်ထူတာပေါ့ဘာကြောင့်အကြောင်းထူတာလဲဟောဗျာဘိုးဘိုးကြီးခေါ်ပြီဆိုမှတော့အကြောင်းတစ်ခုခုထူလို့ပေါ့အော်ငါခေါ်တိုင်းအကြောင်းထူရမှာလားအော်ဒါပဲလေဘိုးဘိုးကြီးဒါအမတ်ထုတ်အမတ်ထုတ်အော်လာပြန်ပြီတရဘာကြောင့်အမတ်ထုတ်ဖြစ်တာလဲဒီကဟိုဘက်ကထုတ်လိုက်လို့ဒီဘက်ကိုပြောင်းလာတာဟိုဘက်ကထုတ်လိုက်လို့ဒီဘက်ကိုရောက်လာတာအော်သူကပီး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 တာတွေပီးပါစေတော့အာဟုတ်ပါဘူးအမကြီးပဲပင်ပေါက်ပဲပင်ပေါက်ဟောပဲပင်ပေါက်ဆိုတာပေးဖို့တက်ဒီလိုရိမ့်လိုက်တွဲလိုက်ရိမ့်လိုက်တွဲလိုက်တဲ့သူဟိုဘက်ရိမ့်တာဒီဘက်ရိမ့်တာတွေဟိုဘက်ကထုတ်လို့ဒီဘက်ရောက်တာဒီဘက်ကထုတ်လို့ဟိုဘက်ရောက်တာတွေကျုပ်ကမမှုပါဘူးဘာလို့လဲဆိုတော့ကျုပ်အရေးကြောင်းကြုံလာရင်ဘိုးဘိုးကြီးတို့ကစောင်းရှောင်းမယ်ဆိုတာကျုပ်ကသိတယ်လေအခုပဲကြည့်ပါလားကြည်တမ်းလက်ရှိအာနာရာထူးရတဲ့ဘိုးဘိုးကြီးကြတော့ယူနီဖောင်းအပြည့်အစုံနဲ့ဟင်ရာထူးမရှိတဲ့အမတ်ပြုတ်တို့ဒီမှာအမတ်ရှုပ်တို့အမတ်ထုပ်တို့ကြတော့အရက်သားတွေနဲ့လာရတာပါလားအေးဒါဒီပဲလေနေဘိုးဘိုးကြီးရဲ့နောက်မှာကျုပ်တို့အများရှိပါလေဟိုဘိုးကြီးอ่ะဟိုအခုချိန်ပြီးအသက်လက်ကြီးနေပြီဘာလို့နားပြီးနေတာဒါစိုးရိမ်လို့ဗျာစိုးရိမ်လို့တိုင်းပြည်အတွက်စိုးရိမ်တာသားသမီးအတွက်စိုးရိမ်တာတောင်းပြီးဘိုးဘိုးရဲ့စီးပွားရေးအတွက်စိုးရိမ်တာငကူစလုံးပေါ့ဗျာကျုပ်ကလည်းသားသမီးမင်းမြတ်တမဲချွေးမှနေလေလीကဲကိုလုံးခေါ်ရရင်အကြောင်းอ่ะတိုင်းရဲ့ပြည်ရာဖျားဖျားဆွေးနွေးစရာရှိလို့ဗျ။အိုးကျုပ်တို့ဒကောင်တိုင်းပြည်ကြီးမှာဟာဒကောင်တိုင်းပြည်ကြီးရဲ့ဗျ။ဒကောင်တိုင်းပြည်လို့ပါ။ဟာခင်ဗျားတို့မသိလို့လေဒကောင်ရံမှာစစ်စင်ရေးလို့လို့ဒကောင်တိုင်းပြည်ကြီးလို့ခေါ်တာဗျ။ဟုတ်ပါဘူးမကြီးဒကောင်တိုင်းပြည်ပါ။အားကြောင့်ဟာအုံထုပ်သူတွေအားလုံးကပေါင်းသားပြီးတော့ကျန်ရင်တိုင်းသူပြည်သားတွေအားလုံးငတ်ပုတ်ခေါင်းမလေးကြုံရရဲ့ပဲကောင်းသားတွေရဲ့ပဲတကောင်းတိုင်းပြည်လို့ပြောတာဟာဟာဟာဘာလို့ဒီအဲ့ဒီတိုင်းပြည်ထဲမှာကျုပ်တို့မိသားစုရှိတဲ့အတွက်ကျုပ်ကတော့ချိန်တတ်တယ်ဗျာဟုတ်ဘူးတွေပါပဲဖြစ်ဖြစ်လीကျုပ်တို့မိသားစုကျုပ်မိမကျုပ်ကလေးကျုပ်အမျိုးဆွေအကုန်လုံးချမ်းသာကြွယ်ဝနေပြီးတာပဲဘယ်တော့ဝေးလို့ဆိုင်မှာလဲဟုတ်တော့လားကျွန်တော်တို့တကောင်းတိုင်းပြည်ကြီးကနှခါကြီးကိုလည်းကြောက်ရတယ်ဗျာဟုတ်ဟုတ်ဒါကြီးရောဇာအာနာအရင်အောက်မှာခေါ်လုံရတော့ကျွန်တော်တို့တော့သူ့ရဲ့ဦးစားပေးမှုနဲ့အသက်ရှင်နေရတာဟုတ်တယ်ဟုတ်တယ်မင်းလောင်တစ်ပါးပေါ်လာလိုက်နှခါကြီးကပုတ်တာလိုက်မင်းလောင်တစ်ပါးပေါ်လာလိုက်နှခါကြီးကပုတ်တာလိုက်ကျုပ်တို့တော့သူမျက်နှာตาပေးလို့အသက်ရှင်နေရတာဟုတ်တယ်မ
ဟုတ်ကဲ့မလားငကားအရင်ကတော့ကြောက်เสียရဗျာဟုတ်တယ်ဒါပေမဲ့ကန်တရားပဲဗျာကြောက်ဖြာပေါ်မှာကောက်ရတယ်ပေါက်ကျန်းဆိုတဲ့မင်းတော်တပါးကိုတော့တွတ်ရှိထားတယ်ဗျာဟေးဟုတ်လားသူ့ကိုပြက်တရာပေါင်း1600နဲ့နန်းတော်ထဲကိုခံထားပြီးဘုရင်လုံးခွင့်လုံးဝမပေးနိုင်ဘူးဟုတ်တယ်ဒီကောင်ညာငကားပေါက်လို့အပိုင်မင်းပြက်ပြက်ဖြစ်ပြီးသေတော့တော့ပြီဗျာဒါကြောင့်ထောက်လို့ဒိုင်းပေါက်ကျိုင်းအလောင်းကောက်အောင်တွားကြပါဆိုဗျာခင်လေးပဲမျက်မစားလို့နွားတွေကအလုံးပြောထောက်ခံလို့ဟောတယ်ထောက်ခံအငြင်းနဲ့ထောက်ခံရင်ခြင်းလေးတွေတော့မှယက်တည်နေတာပေါ့ဗျာဒါပေမဲ့ဒါပေမဲ့အဲ့ဒီနွားဦးကြီးကိုခြင်းလေးကအရင်ကြုံတော့ထိုးကြွေးတာခောက်စားတာမြောက်စားတာယူစားလိုက်တာနွားတွေမသိဘူးဗျာနွားတွေမသိဘူးဟောနွားဦးကြီးကရှိရသွားရင်ခြင်းလေးကဗိုက်စားအစာငတ်နောက်ဆုံးကနွားဦးဇက်ခနဲ့ကောက်စားနွားတကောင်ရော့ရှင်းနွားမသိဘူးကောက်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 နေသွားနွားတွေကအဲ့ကြောင့်ခြင်းလေးတွေမျက်မစားတော့နွားရည်တဘောကြနေတယ်မြတ်ခရီးတဘောတိုင်းပြီပါလေဘက်တော့မှမကောင်းတာပါဗျာဒီမဲ့ကြောက်တော့ခေါ်လာတာဗျာကြောက်ကကြောက်ပြောင်းမှာအိမ်နေတယ်အိမ်မရအိမ်မထဲမှာလေငကားကိုလင်းယုံကတုတ်တာငကားကြီးကိုလင်းယုံကတုတ်တယ်ငကားကိုလင်းယုံတုတ်တဲ့အချိန်မှာကြောက်တော့နိုင်ငံကြီးပဲဇဘူးတိတ်နမိတ်ဆိုင်ဒီကောင်းမဲ့နမိတ်တဲ့ဗျာအာယောကြပါဒီလိုရောက်တော့တတိနဲ့ဝိညာဉ်နဲ့နေတာကျုပ်ကိုညစ်တာလေညစ်တာနန်းတော်တွေကနေရာပေးပြီးတော့ရှင်မယင်မခံဘူးတဲ့ရှင်မယင်မဖြစ်အောင်ဥပဒေပုံမှာအမျိုးမျိုးနဲ့ကျုပ်ကိုတားဆီးထားလားတက်တနာဖြစ်လို့ခံရရှိရင်ကျုပ်ခံဆိုပြီးတော့ကျုပ်ကိုနန်းတော်တွေထဲထားလားဘယ်ရမလဲဘုံတော်ဘုံတော်ကျုပ်ကဘုံတော်ရှိရတယ်ဆိုတော့ဟောငကားရဲ့အချင်းနဲ့ငကားရဲ့အရေးငကားရဲ့အကြံစီတို့ကျုပ်ကသိရလေဗျာဒီလိုကျုပ်ကမအိမ်မနေအသက်ရှိအဲ့ဒါနဲ့ညာအဆောက်ရောက်လာတဲ့ငါကကျုပ်ကိုပေါက်လာတဲ့ကြောင့်အဖိုင်ပန်းပြီးခုံးနေကြရခုံးပလိုက်ကြရခုံးပလိုက်ကြရငါသည်ငါသည်ပြီးငါသည်ရင်မြမပြီးအထာပေါက်ဟဲ့ထိတ်ဆုံးရောက်တော့မယ်ကြဒါကြောင့်ဒီနေ့ပေါက်ကြိုင်ကျုပ်ကပေါက်ကြိုင်ဟာဒီနိုင်ငံမှာရှိနေတဲ့လူတွေကလေဘဒူသေးသေးငသေးမရင်ပြီးရောဒီသူကိုခုတ်လိုက်ရမလားထိလိုက်ရမလားကန်လိုက်ရမလားကျော်လိုက်ရမလားเจ้าอย่ามาเนี่ยเดี๋ยวนี้ยาเต็มเยเรเต้ฮะนี่นายแกมาตรุสุโลดทีเนี่ยลงเนี่ยตะโค้เลยเอาชุบเลยล่ะจาพี่เปียกูรอจุ๊ดๆโหลดูบ้องๆโหลเนี่ยไม่เป้เว้ยเนี่ยบะยินไม่พี่ออกกัดตัดหาเลยจุ๊ดกะตรุอากูเนี่ยนกาตับไปฮะนกาเต็มอยู่สุโลฮะนี่ต้ายอยู่บีดาลูเมียอูจุ๊ดกะมิตรตาเตียเนี่ยเอาชุบก่อนมิตรตาเตียเนี่ยเอาชุบก่อนป่ะบาพี่รู้เลยสุโลนมิก้องเนี่ยเปียญมาซะตะกองอ่ะตะกองสุล่ะอยู่ตะซุလူတယောက်လူတစ်ဖက်ကကောင်းလားဖို့လုပ်နေတဲ့နိုင်မျိုးလို့တကောင်းတိုင်းကြီးလို့ခေါ်တာလေ။ကျုပ်
ကအားလုံးဖြစ်မခံနိုင်ဘူးညမအစတကောင်းကဆိုတော့ပေါက်ပြားရရှင်းလိုက်တယ်တန်တန်မမမြန်မြန်ဆန်တဲ့ပေါက်ပေါက်ညော့ညော့ထားပါချင်းချင်းကြည့်ရအောင်ညမအစပေါက်ကြိုင်းလားတော့ဖြောက်ညမဆိုတော့ရောက်ဖို့တဲ့ဒီနေ့သာပြီးဟာဒီနိုင်ငံမှာမြစ်တာနဲ့အုပ်ချုပ်မယ်ပေါက်ကြိုင်းဘယင်တော့ရဲ့ငကနိုင်ပြီဘယင်တော့ရဲ့ပေါက်ကြိုင်းဘယင်တော့ရဲ့ဒိုင်းအမပြောက်တော့အမားချုပ်တော့အမားချုပ်တော့လာကြဗျာလာကြဗျာဟာပေါက်ကြိုင်းအမားချုပ်အမားချုပ်ချုပ်ဟာမင်းမင်းမနေဘူးဘာလို့နေရမှာလဲတော့မင်းမနေဘူးဟာငကားကြီးရောငကားကြီးခမရတို့အားကိုးတယ်ဆိုရင်ငကားခမရတို့ကြောက်ပါဆိုရင်ငကားကျောင်းလက်ချက်နဲ့အပိုင်းပိုင်းတက်တက်ပြအကြောင်းလေးဟောပါတော့ကြီးဟောတကားရပါဗျာဆရာဗျာဟောတကားရပါဗျာတကားရပါဗျာဘာလို့အားကိုးရတဲ့တကားပြေပြီဆမ္မာရကိုကြီးအမရိယာဆမ္မာရကိုကြီးတကားရအမရိယာတကားမယ်ဆမ္မာဘီတိုကြီးမာရီပုတ္တရာဘာလို့ညောဟောဘုံဘုံညာနဲ့ခိုးလို့မျိုးရှင်းလိုက်လို့ပြဿနာလည်းမရှိဘူးဆိုမှခင်ဗျားဘယင်လုံးရှင်းပြရပါပဲ။ဟာနခားတယ်ငါကိုယ်တယ်ဘယင်လုံးတော့မယ်။ဟဲ့ဒီမှာမတို့အမတ်ချုပ်အစတာအရာနေရာတိုင်းမှာအရာရာတိုင်းမှာပါတယ်။ဒီမှာလည်းဘာတကြကြည့်တာဘာဖြစ်လဲ။ငါဘာမဆိုလုံးရဲတယ်ကွာ။ငါနောက်မှထောက်ခံတာ30လေးဦးရှိတယ်ခင်ဗျားကဒါလေခင်ဗျားဟုတ်တယ်လူလူခွဲတယ်ပေါ့ဒါပေါ့ဩမရဘူးကျောင်းတော့မှလည်းပြည်သူရှိတယ်ကျောင်းကပြည်သူနဲ့အထုတ်မယ်ဟာဟဲ့ငါ၆ခန်းတဲ့လူတွေငါနောက်တိုက်ခဲ့လာလာလေငါခေါ်တဲ့ဘုရင်လုံးပဲလာလေလာလေလာလေအဲ့ဒါဘာလို့ဒါအဲ့ဒါဘာလို့ဒါဟာ၆ခန်းလာခွဲတာလူခွဲတာဒါပေါ့ခဏလောက်မှလူပဲယောက်ရှိဟောဒီမှာ34ယောက်ရှိတယ်လောလောဆယ်34ယောက်ပါလာတယ်ဗျာဟော34ယောက်ရဲ့ကိုသား34ယောက်ပါဖြစ်တယ်ပေါ့ဒါပဲကျွန်တော်ပေါက်ကြမ်းပါတယ်ခင်ဗျားတို့ဘီသူဗန္နာငွေကိုခုလေရည်သိရာရည်သိဘီသူကိုနှိမ့်ဆက်တဲ့လူမျိုးတွေနှစ်ပေါင်းများစွာဟာဒီတကောင်းကြီးမှာအုပ်ချုပ်လာခဲ့တာဟုတ်တယ်လေကျွန်တော်ကဘီသူလူလူကိုအားကိုးတယ်ဘီသူကိုမြစ်တာနဲ့အုပ်ချုပ်တယ်ဘီသူလူလူရဲ့စိတ်ဆန္ဒကိုကျွန်တော်အလိုလိုက်ပြီဘီသူဆန္ဒကိုပေါ်ထုတ်မှတကောင်းမင်းပဲဟုတ်ကောင်းမင်းပဲတော့ဘက်ကရက်တီကတော့လောလောဆယ်ခင်ဗျားမင်းပုံမှန်ကြည့်လိုက်သမ်းတနိုင်ငံလုံးမှာရှိနေတယ်ဘီသူလူလူအားလုံးကကျုပ်ကိုလက်မလေးတွေထောင်လက်တန်းလေးတွေကိုထောင်ပြီးတော့ကျုပ်ကိုအားပေးနေခင်ဗျားမင်းရဲ့အဲ့ဒါမင်းဗာတဲ့တက်တယ်ပြအဲ့တော့ကျွန်တော်ကသစ္စာပြုမှာပေါ့ညာချစ်လာတော့ပြည်သူလူထုကြီးခင်ဗျာမြန်မာနိုင်ငံတလုံးမှာရှိကြကုန်သောလူသားပြည်သူပေါင်းတို့ခင်ဗျာကျွန်တော်တို့နိုင်ငံတော်မှာနှစ်ပေါင်းများစွာပြည်သူလူထုကမရောမသားဖိနှိပ်ရင်ခိုးစားတဲ့လူတွေကိုအားမပေးပဲရိုးသားတဲ့လူတွေကိုအားပေးခဲ့မယ်ဆိုရင်ခိုးစားတဲ့အစိုးရကိုဘယ်လိုပဲတခေါဖမ်းတဲ့အစိုးရကိုလိုရင်းနဲ့ဆိုရင်တော့ခင်ပြည်သူ့ဘက်မှာမြစ်တာထားပြီးအမြဲခြာဝရဒါဝရပြုတ်ရတဲ့မြစ်တာရှင်ကိုလက်ခံကြလေလက်သားလေးတွေကိုမင်းဆိုရင်လက်ကိုဩပါထောပါတာဘောဒီလျံအောင်အားပေးလိုက်ရလားလို့ဒေသာကလည်းပန်ကြပါလေ။